စစ်သားကသိမ်းယူထားတဲ့ဒေသခံတောင်သူတွေရဲ့နေရာတွေဟာမြေသိမ်းဥပဒေနဲ့မကိုက်ညီဘူးဆိုရင်ဥပဒေအရတောင်သူတွေကိုပြန်ပေးရမယ်လို့တရားလိုတော်ရှင်တွေကပြောပါတယ်ပထမဆုံးချက်ကတော့ကျွန်တော်မြေသိမ်းနဲ့ဆိုလို့ရှင်1894ခုနှစ်မြေသိမ်းဥပဒေနဲ့အညီပဲသိမ်းလို့ရတာပေါ့နော်ဒါကဥပဒေဖြစ်နေတာ哦အဲ့ဒါနဲ့မညီတဲ့ဟာတွေကိုပြန်ပေးနေကြတာပေါ့နော်ပြန်ပေးရမယ်တော့နိုင်ငံတော်သမ္မတလည်းညွှန်ကြားထားတယ်လက်ရှိတောင်သူတွေတရားအရုံးမှာထွက်ဆိုချက်တွေအရတောင်သူတွေကနှစ်ပေါင်း50မကစိုက်ပျိုးလာကြပြီဖြစ်တယ်ဆိုတာတွေ့ရကြောင်းနိုင်ငံသားအခွင့်အရေးအနေနဲ့ကြည့်မယ်ဆိုရင်တောင်သူတွေမြန်ပြန်ရရမှာဖြစ်တယ်လို့ဒီမော့ဆိုမျိုးနဲ့ဒေါ်ဆိုရှိတောင်သူတွေကိုစစ်တပ်ကတရားစွဲဆိုထားတဲ့အမှုကိုဦးသိဦးကသုံးသပ်ပြောဆိုထားပါတယ်။ဒီကတောင်သူတွေမှာအခွင့်အရေးတွေရှိတယ်။အခုအဲ့လိုဥတွေနဲ့အညီရော်ရော်ကြီးတွေနင့်နာကြီးတွေမြင်ရတဲ့အကြောင်းမို့တော့ဒါကဒီတောင်သူတွေမှာတိတ်နစ်နာနေတယ်ဆိုတဲ့ဟာတွေကိုတော့ကျွန်တော်ဒီနေ့တရားခွင်မှာအားလုံးကြားတဲ့တရားခွင်မှာပါเนาะအများကြားနေတဲ့ဟာကျွန်တော်ကြားသလိုအားလုံးလည်းကြားကြတာပါเนาะဒေါ်ဆိုရှိရွာတရွာလုံးမှာစုစုပေါင်းအင်ထောင်စု29စုရှိပါတယ်ဒီအထက်ကမှအင်ထောင်စု15စုထဲကအင်ထောင်ဦးစီးတွေကိုစစ်တပ်ကနေရစတာကြီးပုံမှန်440ခုပိုင်းနဲ့ကျွလုံမှုနဲ့ပြည်သူပိုင်းပစ္စည်းကကွယ်ရေး FD ပုံမှန်6တင်းနဲ့တရားစွဲဆိုထားပါတယ်တချို့ဆိုရင်သူကိုယ်တိုင်လဲဆွဲခံရတဲ့သူမယာ sorry သူရဲ့ခင်မုန်းနဲ့သူရဲ့တာမီတွေလဲဆွဲခံရတဲ့နေသားရှိတယ်ခုဆိုသူတို့စိုက်ခဲ့တဲ့တောင်ရတယ်ဒီနံရင်ရိတ်သိမ်းချိန်ရောက်ပြီသူတို့ကောက်ကောင်းမရိတ်နိုင်ဘာကြောင့်လဲခုနပြည်တဲ့ပြည်သူပိုင်ပစ္စည်းကကွယ်ဆောက်ရှောက်ဥပဒေပုံမှန်6,000နှစ်တိရှိတဲ့ပြည်တန်ရဆိုရင်သူတို့ကိုအမခံမပေးထားဘူးဒေါ်ဆိုရှိရွာကို1896ခုနှစ်ကလေးကစတင်တည်ထောင်ခဲ့တာဖြစ်ပြီးယခုတက်ကတင်းယူထားတဲ့မြေတွေဟာဆိုရင်ဖိုးဘွားစင်ဆက်လောက်ကန်စိုက်ပျိုးလာတာဖြစ်တယ်လို့ဒေတာခံတွေကပြောကြပါဗျ